တဲ့မိဟာတယူနစ်ကိုတရား30နဲ့အထက်ချီအခုဒေါ်လာဈေးအပြောင်းလဲနေဆိုနည်းနည်းလေးတော့ဖြစ်ကိုတိုးနိုင်အဲ့ဒီဈေးနှုန်းကိုပြီးနိုင်မယ်ဆိုရင်ဘီကိုကြိုက်တော့တော့မှညများတော့မှလို့တိုက်တွန်းမဲ့ကုမ္ပဏီတွေအများကြီးရှိတယ်ပေးချင်လို့လို့အကောင်းဆုံးတွေကိုကျွန်တော်တို့မလုပ်ပေးနိုင်ဘူးချက်ချင်းလုပ်လို့ရပါတယ်အဲ့မဲ့အဲ့ဒီအကောင်းဆုံးအနေနဲ့ထိုက်တန်တဲ့ဝန်ဆောင်ဈေးကိုကျွန်တော်တို့ပြည်သူလူထုရဲ့အနေအထားပြည်သူတနည်းကို4800ရတဲ့မိသားစုတွေအတွင်းမှာအဆင်ပြေနိုင်ပါမလားဆိုတာကကျွန်တော်တို့ရဲ့စိုးရိမ်မှုကတစ်ခုဖြစ်ပါတယ်။ဒါကြောင့်ဒီအပေါ်ကနေကျွန်တော်တို့ချိန်ဆစဉ်းစားနေရတဲ့အတွက်ပြည်သူလူထုကြောင့်ခုနကခက်ခဲတွေကိုကြုံနေရတာဖြစ်ပါတယ်။